လာပါခင်ဗျာကျွန်တော်မြန်မာဂန် channel ကတူရရဖြစ်ပါတယ်ဒီနေ့မှာတော့လက်လက်နဲ့အလန်းဝေးနေတဲ့လူတွေအတွေ့ပေါ့เนาะလက်လက်ငယ်အခြေခံတွေကိုကျွန်တော်တို့ပြပြมาဖြစ်ပါတယ်အထူးသဖြင့်သက်နဲ့အခြေခံဒါရတဲ့အဖိနှိတ်ခံပြည်သူတွေအတွက်တချင်းချင်းမှာစစ်တပုံတွေကိုပြန်လှယ်ပြီးတော့ခုခံတဲ့အချိန်မှာအစင်သင့်ဖြစ်အောင်ကြည်ရွယ်ပါတယ်ဒါဟာ plan D ဖြစ်ပါတယ်နောက်ဆုံး plan တစ်ခုဖြစ်ပါတယ်လက်ရှိ plan တွေဖြစ်တဲ့ CDM တို့ no generation x ဆို crph တို့အဲ့ရတွေကအရင်အရေးကြီးပါတယ်အဲ့ရတွေဆက်လုပ်ပြီးတော့နောက်ဆုံးမဖြစ်မနေတော်လှန်တဲ့အချိန်မှာဘယ်သုံးပါပါเนาะဒါဒါပေမဲ့အလုံးအစင်သစ်ဖြစ်ရအောင်အခုလိုမျိုးလက်နေငယ်တဲ့နဲ့ပတ်တက်တဲ့အကြောင်းအရာတွေကိုပြောပြမှာဖြစ်ပါတယ်နိုင်ငံတကာမှာဆိုလို့ရှိရင်လက်နေငယ်တဲ့လက်နေငယ်တဲ့ပတ်တက်တဲ့ပူးချမှုတွေအများကြီးရှိပါတယ်အမေရိကန်မှာဆိုလို့ရှိရင် မျိုးသား राइफल အသင်းပေါ့အဲ့ဒီကနေပြီးတော့တင်တဲ့အမျိုးမျိုးပို့ချပါတယ်အထူးသဖြင့်တော့အာလုံဂျုံကြီးရဆပါတယ်လုံဂျုံကြီးရဆတဲ့တနတ်ကိုဘလို့ကျွမ်းကျန်းကျင်ကျင်ဘေးကင်းစွာကင်ဆောင်မလဲပေါ့နော် American မှာဆိုလို့ရှိရင်ဒီနိုင်ငံသားတိုင်းတနတ်ကင်ဆောင်ခွင့်ရှိတယ်เนาะအဲ့ဒါကို Second Amendment လို့ခေါ်တယ်အဲ့လိုမျိုးနိုင်ငံသားတိုင်းတနတ်ကင်ဆောင်ခွင့်ရှိခြင်းဖြစ်တခြားတဘာတိုင်းပြည်များကကိုယ့်ကိုယ်ချူးကျော်လာတဲ့အချိန်မှာနိုင်ငံတိုင်းသူပြည်သားတွေကအစင်ပြစ်ဖြစ်နေတယ်စင်ပြစ်ပြည်နေရအောင်တို့တို့ လုတ်ထားလားเนาะအဲဒီအဲကေရွေသားမကောင်းတဲ့အစိုးရကကိုပြည်သူလူတို့ကိုဖိနှိပ်မယ်ဆိုလို့ရှင်လေတိုင်းဒီတိုင်းသူပြည်သားတွေကပြန်ပြီးတော့တိုက်ခိုက်လို့ရအောင်เนาะ second amendment ဆိုတာအရင်အရေးကြီးတယ်ဟုတ်လော်တော့ကဒေါ်နယ်ထရန့်ဒေါ်နယ်ထရန့်မဲရှုံးသွားတယ်เนาะမော်ရင်ထရန့်ကဒီအမေရိကန်ယ ுக ောက်ကွဲမဲရှုံးသွားတယ် तू ကမဲလိန်ပြီးတော့သူ့ကိုမဲလိန်ကြလို့ရှုံးတယ်လို့ तू ကအမျိုးပျောဆွတ်ဆွဲတယ် အဲ့မဲ့သူ့ကိုသူက UEC ရာ UEC ရာသာမဲလေနာမဟုတ်ဆိုရင်သူ့ကိုပြောလိုက်တယ်ဒိုနယ်ထရန့်ကမကြိမ်းတော့ဘာမှပြန်လုပ်လို့မရအောင်စစ်တက်ခေါ်ပြီးတော့အာနာသိမ့်လုပ်လဲမရအောင်เนาะစစ်တက်ကလည်းသူကသစ္စာရှိတယ်စစ်တက်ကစစ်သားအလုပ်ပဲလုပ်တယ်နိုင်ငံရေးထဲမှာလည်းဝင်မပါအောင်စစ်တက်ကဒီအယက်သားအစိုးရကိုသစ္စာစောင့်တည်တယ်เนาะနောက်ပြီးတော့စစ်တက်ကအမျိုးသားနိုင်ငံရေးတို့အမျိုးပါသားတာသနာတို့ YMCA တို့အဲ့လိုမျိုးဒီအမေရိကန်စစ်တက်ကလည်းဘာမှလုပ်မနေဘူး เย đồ ไม่ตีตีတော့ငရေမလားဆိုပြီးတော့လည်းရဲဘော်တွေကိုဂျင်းမထဲဘူးเนาะဒီအပြင်းမဲတဲ့ပြည်သူတွေကိုတနတ်နဲ့သေအောင်တတ်နေတာသေလို့ရှိရင်သူတို့သေလို့ရှိရင်ငရေသွားမယ်ဆိုတာလူတိုင်းသိတယ်အဲ့ဒါကိုငရေမသွားပါဘူးဆိုပြီးတော့လည်းဂျင်းမထဲဘူးเนาะအဲ့ဒါအမေရိကန်စစ်တပ်เนาะအကယ်ရဲ့အဲ့လိုအမေရိကန်စစ်တပ်ကအဲ့လိုလုံလဲသူပြည်သူပြည်သားတွေကခံနေမှာမရှိဘူးခံပြန်ချအောင်လက်နေရှိတယ်เนาะအဲ့တော့မြန်မာပြည်သူပြည်သားတွေစီမှာလဲ လက် net ဒီကိုယ် थे ကိုလက် थे ရောက်လာလို့ရှိရရှင်အစင်သေးပြရအောင်ကျွန်တော်ဒီဗီဒီယိုဒီလက် net အခြေခံဗီဒီယိုလေးလောက်တာပါเนาะအဲ့တော့သနက်ကိုကြည့်ရမယ်ဆိုလို့ရှိရင်သနက်ကိုပြောမယ်เนาะအလွယ်သနက်ကဒီလက် net ငယ်ပေါ့ကျွန်တော်လက် net ငယ်ပဲပြောมาပါလက် net ကြီးလဲကျွန်တော်မသိဘူးကျွန်တော်ပြောစရာအကြောင်းလည်းမရှိဘူးအဲ့တော့လက် net ငယ်မှာဆိုလို့ရှိရင်ဒီကောင်ကလက် net ငယ် side arm ဆိုတဲ့ပစ္စတိုနဲ့ revolver ရှိတယ် နောက်ပြီးတော့ shotgun ဆိုတော့ပြောင်းချောရှိတယ် rifle တဲ့နှစ်ရှိတယ်เนาะအဲ့တော့ဒီမှာ6လုံးပြူ6လုံးပြူတခု6လုံးပြူအခုဒီမှာအေမမဒီမှာဆိုလို့ရှိရင်38 special သုံးတဲ့6လုံးပြူတွေရှိပါတယ်ရေး race မှာလည်းရှိပါတယ်เนาะဒီ6လုံးပြူအဲ့6လုံးပြူမှာသူရအခေါ်ဘောပေါ့ဒါ frame လို့ခေါ်တယ်ကိုယ်တည်းလို့ခေါ်တယ်6လုံးပြူမှာဒါပြောင်းခေါ်တယ်တနတ်အတိုင်းကဒါပဲပြောင်းရှိတယ်ကိုယ်တည်းရှိတယ် trigger ရှိတယ်ဒါ trigger ကလက်ညိုးတွင်ရှိတယ်เนาะဒီកង់កပြောင်း와เนาะပြောင်း와သူอ่ะ muzzle လို့ခေါ်တယ်နောက်ပြီးတော့ဒီកង់က action ဆိုတာရှိတယ်ဒီက action action ဆိုတာပါလဲဆိုလို့ချင်းရေဒီ action မှာ mount တင်တာလုတ်လို့ရတယ် mount ဖြုတ်တာလုတ်လို့ရတယ် cylinder ကလဲသွားတယ်เนาะ cylinder ကဒီမှာလဲသွားတယ် mount တင် cylinder ကလဲသွားတယ် mount ကြည့်တာလုတ်လို့ရတယ်အဲ့ဒါကိုသူက action လို့ခေါ်တယ် အဲ့ဒီ action မှာ ma single action ဆိုတာရှိတယ် double action ဆိုတာရှိတယ် single action ဆိုတာပါလဲဆိုလို့ရှိရင် mountin နဲ့ဒါ one action ဖြစ်တယ် another action now action တစ်ခု action ကနှစ်ခွပါလို့သူက single action ဆိုတာဖြစ်တယ်တချို့၆လုံးပြူးတွေမှာ single action ပဲရှိပါတယ် mountin တာတဲ့ပြတာနဲ့ကသက်သက်စီလောက်တာကိုရလောက်ဆောင်မှုတစ်ခုတိုင်းမှာ တူကမောင်းတင်တာပဲလှုပ်လို့ရမယ်ပြစ်တာလည်းလှုပ်ပြစ်တာပဲလှုပ်လို့ရမယ်စင်ကအစ်ရဒဘယ်အက်ရှင်ဒဘယ်အက်ရှင်ကြတော့နှစ်ခွလှုပ်တာကိုပစ်လို့ရှိလို့ရှိရင်လှုပ်ဆောင်မှုနှစ်ခွလှုပ်သွားတယ်ဒီမှာជីကောင်ကជី၆လုံးပြုတ်က single action က double action ကရပါတယ်ပြစ်တယ်ဒီမှာជីပစ်လို့ရှိလို့ရှိရင်မောင်းကတင်သွားတယ်ဆလင်ဒါကလဲသွားတယ်မောင်းပြတ်ပြုတ်သွားတယ်ပြစ်သွားတယ်ဒါက double action လို့ခေါ်တယ်နော် double action ကစတိတ်အစ်ကိုရဲ့ လအညိုကိုေးတဲ့အချိန်မှလှောက်ဆောင်မှုတွေနှစ်ခုလုတ်သွားတယ်။မောင့်တင်တာပေါ့မောင်းဖြုတ်တာပေါ့။အဲ့ဒါကို double action လ ir ိ P ု m ့လည ir ် l းခေ N ါ ne, ်ပါတယ်။ဒီပြောင်းထဲမှာမြောင်းလေးတွေပါပါတယ်။မြောင်းလေးတွေကလိန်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 ပြီးသွားတယ်။အဲဒီလိုမျိုးသွားတဲ့အတွက်ကြောင့်ဒီထွက်လာတဲ့ကြည်ဆံကပို့ပြီးတော့အပြင်းပါတယ်။လဲပတ်ပြီးတော့ထွက်သွားတဲ့အခြေကြောင့်အားလဲပြင်းတယ်ဝေးဝေးလေးရောက်ပါတယ်။အဲ့ဒါကိုသူက groove တွေလို့ခေါ်တယ်။ rifle လို့ခေါ်တယ်။ rifling လို့ခေါ်ပါတယ်။ အထက်ကမြောင်းလေး पिस्टल ကြည့်ရအောင်ဒါပစ္စတိုပါပစ္စတိုမှာခေါ်ဝတ်တစ်မျိုးပဲဒါဖရိမ်လိုခေါ်ပါတယ်ကိုယ်တယ်ဖြစ်ပါတယ်လက်ကင်ပါဂရစ်ပါလက်ညိုးကွင်းလိုခေါ်ပါတယ်ဘယ်ရောပြောင်းပြောင်းလိုခေါ်ပြောင်းရှိပါတယ်ပစ္စတိုတွေမှာဆေးဖျက်ရှိပါတယ်ဒီကောင်က ဒီကောင်ကြတော့ safety မရှိဘူး။နောက်တော့အပြင် external safety တော့ရှိတယ်။လုံခြုံမှုခလုတ်နဲ့ပိတ်ထားလို့ရှိလို့ရှင်။တနက်ကိုပစ်လို့မရအောင်။တနက်ပစ်ချင်ရင်လုံခြုံမှုခလုတ်နဲ့ဖွင့်ပြီးတော့ပစ်လို့ရတယ်။နောက်နေ့ကြလို့ရှိရင်ကျွန်တော်တနက်တနက်ဒီ pistol ပစ္စူးအကြောင်းကိုကျွန်တော်သေချာရှင်းပြပါမယ်။အခုကြတော့ရေပူရဒီရေပူရကြတဲ့ဒီအခြေခံဟာလေးတွေပဲပြောပြပြောပြလိုပါဘူး။ internet safety ဒီကောင်က internet safety ဥမာ glock တို့ဘားတို့ဆိုလို့ရှိရင် internet safety ပဲသုံးပါတယ်เนาะအာ uh, extra နဲ့ safety မရှိဘူးအဲ့ဒါကဒီမှာဒီမှာဂျီဇာမှာပစ္စတိုမှာလည်း double action ဆိုတာရှိတယ် single action ဆိုတာရှိပါတယ်ပထမအုံးဆုံးပြစ်မယ်ဆိုလို့ရှိရင်မောက်တင်နဲ့ပြည့်တယ်ပထမအုံးဆုံးပြည့်တယ်ဆိုလို့ရှိရင် mountin ပြီ Get a. Get a so းတေ e. e. ာ an ့ပြက်တာပ e. no. ြက်တဲ d ok. d ့ solar charge ကိုရဲ့လှုပ်ဆောင်မှုတစ်ခုမှာတစ်ခုပဲလှုပ်လို့ရတယ် mountin နဲ့ပြက်တာနဲ့လှုပ်လို့ရတယ်အဲ့ဒါခဏကပြောသလိုပဲ single action single action ပြီးတာနဲ့ဒီတနက်ရပြောင်းရင်းတဲ့မှာကြီးစံဝင်ွားပြီကြီးစံဝင်တော့နောက်ပြက်တိုင်းဟာဒီအကုန်လုံးက mountin မဟုတ်မလို့တော့ဒီခါတည်းတောက်လျှောက်တောက်လျှောက်ပြက်သွားမယ်အဲ့ဒါကို double action double action ဖြစ်သွားတယ်เนาะ now now ထွက်လာတဲ့အချားတွေကအာတောက်လျှောက်တောက်လျှောက်ပြတ်သွားတယ်အခုน้ําမလဲသေးလို့ရှိရင်လည်းပတ်ထားပါကျွန်တော်မှနောက်ထပ်ဗီဒီယိုလေးလဲရှိပါတယ်အရင်တော့ကအာရိုက်ခဲ့တဲ့ဗီဒီယိုတွေလဲရှိပါတယ်အဲ့ဒါကိုပြန်ကြည့်ပါအာဂလော့ထင်တယ်ဂလော့ထဲမှာအဲ့ဒီအကြောင်းတွေအသေးစားရေးထားပါတယ်เนาะသူက safety သက်နဲ့ကိုဒီ safety အာလုံခြုံမှုအရင်းကိုဘေးကင်းစိတ်ချဖို့ကအရင်းကိုအရေးကြီးပါတယ်သက်နဲ့တကူရရတယ်ဆိုလို့ရှိရင် အဲ့တော့သနတ်ကိုခဏကပြောလိုပဲဒါလက်ညိုးကွင်းဒါကပြောင်းဝ muzzle เนาะ muzzle နဲ့ပြောင်းဝအဲ့တော့အမြဲတမ်းအမျိုးသား rifle အသင်းကနေပြီးတော့ထုတ်ထားတဲ့ rule ရှိပါတယ် safety rule ဆိုတာ၄ခုရှိရယ်အဲ့ဒီ rule ကိုလူတိုင်းဒီမှာအမေရိကန်မှာဆိုလို့ရှိရင်သနတ်ကင်တဲ့လူတိုင်းမဖြစ်မနေသိရတယ်เนาะအဲ့ဒီ rule ၄ခုရှိတယ်ပထမအဆုံးတစ်ခုကအမြဲတမ်းဒီပြောင်းဝကိုလုံး베ကင်းတဲ့နေရာကိုချိန်သားပါ ยาวว่าឧបមាមីជីភិភិអពរបីភិភិបេកិនតែនៀាឆេញណាបាទเนาะកូនតណ័កពិតខាននេះចូលនោះឈីយ៍ទゥមះរីគូហូឆេញទីឆេញមិនលោបបាណែតណ័កគូเนาะតណ័កគូហូឆេញទីឆេញមិនលោបណែបេកិនតែនៀាមកបែឆេញចាររអគុសិទ្ធតបងនេះតណ័កណែហូលុឆេញឌីលុឆេញអខំរងលោបណែសេយងនីគូឆេញណែចៅនីគូឆេញណែអីនីគូឡៃឆេញណែអីលុញោម the neck อึปพို့อสินธิမဖြစ်ခင်မိမိလက်ညိုးကိုလက်ညိုးကွင်းเนี่ยဝေးတဲ့နေရာมาทาပါလက်ညိုးကွင်းเนี่ยကိုလက်มะแท่ပါเนี่ยอပြิมาทาပါဒီလိုပဲทาแมเนาะปิปพို့อสินธิขึ้นมาตาลิงดิโลอแท้แท่ပါอเมเรนอပြิมาပဲทาอาบาแมလက်ညูยလက်ညูก็လက်ညูคွင်းရဲ့อပြิมาပဲทาอาบาแมဒါรูနัมเบอร์2ပါนัมเบอร์2นัมเบอร์3เบตนะမโซ အမြဲတမ်းကြည်အပြည့်ဖြည့်ထားတယ်ကြည်အပြည့်ရှိတယ်လို့ယူဆပါဒီတနတ်ကကြည်မရှိပါဘူးဆိုပြီးတော့ပဲဟိုပြည့်ဒီပြည့်လို့လို့မရဘူးဒါကကြည်အပြည့်ရှိတယ်ဒီတနတ်ကပြည့်ဖို့အစင်သေးပြည့်ရင်သေတယ်ဆိုပြီးတော့ကြည်အပြည့်ရှိတယ်ဆိုပြီးတော့ယူဆထားပါနော်ဘယ်တဏတ်မှမဆိုနောက်တစ်ခုကအရေးကြီးဆုံးပါကိုးပစ်မှတ်နဲ့ကိုးပစ်မှတ်ရဲ့နောက်မှာဘာတွေရှိလဲဆိုတာကိုသိထားပါနော်ကိုးပစ်ပတ်ကိုကဒီမှာပြည့်တယ်ပြည့်မှတ်ဒီ ဒီမှာရဲ့နောက်မှာထားပါတော့ကိုကဒီမှာဒီ paper target ပေါ်စက်ကူကိုပြည့်တယ်ဒါမှမဟုတ်စက်ကူရဲ့အနောက်မှာဒီကြောက်တုံးတွေပါရရှိအောင်ဆိုအဲ့ကြောက်တုံးကနေပြီးတော့ကိုကပြည့်ပြီဆိုလို့ရှိရင်ပြန်ဆင်လာနိုင်တယ်เนาะဒါ safety ပဲကိုပြည့်မဲ့နောက်မှာပါရှိမလဲကိုကဒီမှာဟိုမှာဟို chain ဒီ chain အင်းလေးပေါ်တိုက်တွေပေါ်ပြည့်တယ်အဲ့အင်းလေးမှာဘယ်သူရှိမလဲလူကြီးတွေရှိတယ်เนาะလူတွေရှိတယ်ကလေးတွေရှိတယ်အကုန်လုံးတည်ကုန်ပဲเนาะအဲ့ဒါအဲ့လိုမျိုးပေါ့ เนาะอะแล้วโกปิดแม้เนี่ยนอกมาบาริชื่อเลยสว่าอะขุบีบมาบีอ่ะลูกတွေอ่ะမသိဘူးเนาะစစ်တပုံတွေอ่ะမသိဘူးဟိုပြစ်ဒီပြစ်ပြက်တာအကုန်လုံးသိကြည်ခုန်လာပဲเนาะအဲ့လိုအဲ့ဓာတွေကအရေးကြီးပါတယ် safety rule တွေပါเนาะအဲ့တော့ဒီတနတ်ဒီတနတ်ကိုဘာကြီးစံနေသုံးမလဲစီစံနေအကြောင်းပြောမယ်เนาะစီစံ snacklet ဆိုမှ snacklet ဆိုပါတော့เนาะ ပါကလပါလဲဆိုတာဒီဒီတနက်ကပါကလပါသုံးလဲဆိုတာပြောတာကလပါဆိုတာကဒီမှာ9မမလာ6မမလာ .22 လာအဲ့လိုမျိုးပေါ့ဒီကောင်က .22 เนาะ .22 G နောက်ပြီးတော့ဒီကောင်6မမ G အဲ့လိုမျိုးပါ G သုံးလဲဆိုတာသုံးတယ်ဟဲ့ကလပါဆိုတာပါလေကလပါဆိုတာကဒီ G ဘူးရဲ့အချင်းကိုခေါ်ပါလေဒီ G ဘူးရဲ့ဒီအချင်းဒီအဲ့ဒီကောင်ရဲ့အချင်းကိုဒီနေရာလေးကိုကလပါလို့ခေါ်ပါလေ နော်အဲဒီမှာ .22 တို့ .45 တို့ .38 တို့ဆိုတာကလက်မရဲ့အစိပ်ပိုင်းနေပါတော့ .22 လက်မနော်ဒသမနှစ်နှစ်လက်မဒသမ65လက်မအဲလိုမျိုးတွေရှိပါတယ်။ကိုးမမါတို့တဲမမါတို့ရှိပါတယ်။ကိုးမမါဆိုတာကြတော့မီလီမီတာစင်တီမီတာကိုသုံးတဲ့အခြေခံသုံးတာတဲ့အာကယ်လီပါတွေခေါ်ပါတယ်။အဲ့တော့ချိန်ဆနေအများကြီးရှိတော့ကိုးတနတ်နဲ့ဒီချိန်ဆနေအကိုက်မှာဖြစ်ပါမယ်။နော်ဒီကိုးမမါမှာချိန်မှာ why 380ကိုထည့်ပြီးပြစ်လို့မရပါဘူးเนาะအဲလိုမျိုးဆိုတော့ caliber KA beginner တွေဆိုလို့ရှိရချင်းဒီမှာဆိုလို့ရှိရင် point 22 ah rifle ကိုသုံးပြီးတော့ပြစ်တာများတယ် require နဲ့တယ်ဒီမှာ caliber chili လေး require များလေးလေးပါပဲเนาะအဲ့တော့ကိုเนကို့စီမှာတနတ်တက်လက်ယောက်လာပြီတနတ်တက်လက်ယောက်လာပြီအဲ့တော့ကြည့်မှာ6လုံး view ဆိုလို့ရှိရင်ရှင်းတယ်เนาะပြရတာရှင်းတယ်6လုံး view ကို ဒီမှာဒီ clock clip ကိုရှေ့ကိုတွန်းလိုက်လို့ရှိလို့ရှိရင်ကြီးစံထည့်လို့ရတယ်ကြီးစံထည့်ပြီးပြန်ပိတ်မယ်ပြစ်တယ်ကြီးရတာရှင်းတယ်6လုံးပြုเนาะ pistol pistol ကြတော့ပါလုံးမလဲ pistol ကိုကိုလက်သေးယောက်လာရင်ပါလုံးမလဲကိုလက်သေးယောက်လာလို့ရှိရင်ကြီးကြီးရှင်းလားမရှင်းလားကြီးရမှာဘာရဲတဲ့မှာဖြုတ်ပြီးတော့ကြီးလိုက်နည်းနည်း slide လေးနောက်ဆွဲပြီးကြီးလိုက် ဒီကောင်ကပြောင်းခြင်းပြောင်းခြင်းတဲ့မှာဘာမှမရှိဘူးရှင်းတယ်ဆိုလို့ရှိရင်စိတ်ချရတယ်เนาะအဲ့ဒီတော့တနတ်ကိုပြစ်မယ်ဘာလုပ်မလဲအဲ့ဒါဆိုတော့ជីជីအိမ်ကိုဖြုတ်မယ်ជីအိမ်ကိုဖြုတ်ဖို့ជីအိမ်ဖြုတ်တဲ့ခရီးကရိယာလည်းရှိတယ်ဒီမှာရှိတယ်တနတ်မျိုးစုံမှာជីជីအိမ်ကိုဖြုတ်တဲ့ကရိယာလေးတွေပုံစံနေရာအာနေရာပေါင်းစုံမှာရှိနိုင်တယ်เนาะအဲ့ဒါတွေကအဲ့ဒါတွေကျွန်တော်နောက်ကြလို့ရှိရင် ဒီပမာတပုံတက်မှာအတုံးများတဲ့ပစ္စတိုတွေကိုကျွန်တော်နမူနာထားပြီးတော့နောက်ကြာလို့ရှင့်ပြောပြပါမှာเนาะဒီကောင်လေးကိုအောက်ဆွဲလိုက်တယ်ဆွဲပြီးတော့ဂျီဆန်ကိုဖြေ့တယ်ဂျီဆန်ကိုပစ္စတိုဆိုလို့ရှင့်ဒီကောင်ကအပေါ်ကနေပြီးတော့ဖြေ့ပြီးတော့အတွင်းဘက်ကိုဆွဲထည့်လိုက်တယ်เนาะဒီကံဖြေ့ ကြည် ego ကြည်ဆံဖြည့်ပြီးပြီးသားပါတော့เนาะကြည်ဆံဖြည့်ပြီးပြီးထည့်တယ်အဲ့တော့ကြည်ဆံတွေကကြီးအိမ်ထဲမှာပဲရှိတယ်ဒီမှာပဲရှိတယ်ဒီဘားရပျောင်းတဲ့ကိုမရောက်သေးဘူးသဏ္ဍပြစ်ဖို့ကဒီကြည်ဆံကဒီပျောင်းတဲ့ကိုရောက်မှာသဏ္ဍပြစ်လို့ရမယ်သဏ္ဍပြစ်လို့ရှိလို့ရှိရင်ဒီမှာဒီတဲမှာရှိတဲ့ဒီဒီ fire pin ဆိုတာရှိတယ် fire pins firing pin ဆိုတဲ့ဟာကဒီဒီ ဒီကြည်ဆံတဲက ප්‍රයිමර් ကို ය ိုက်ပြီးတော့ပြ ෙට්ට အောင် ලොඋම. එහෙසොර දී ကြည် සන් ကိုဒီ බාරරේ දී ම ျා පිය ောင်း ත ဲကို යො အောင် ලොඋවා မယ်. බලු ලොඋම လဲ. සොර ක්නොට් වා ကြ ීකට් ဖြ ේරා တဲ့ချိန် මා. ကြ ීකට් ဖြ ේරා တဲ့ချိန် මා දී áo နေရာမှာ spray တွေရှိတယ်. spray တွေအကုန်လုံးကိုစုပြီးတော့ဒီလိုမျိုးထားရတာ.အဲတော့ကြීကတ်ကြීကတ်ကြීကတ်ဖြේထိုင်လို့ရှိရင် spray တွေက áo ကိုဖြီးဖြီးဖြီးပြီးတော့ຍောက်သွားတယ်. အဲ့ဒါတနာပစ်မဲ့ဆိုလို့ရှိရင်ဒီတနာပစ်ပြီးတာနဲ့ကြီးစံတတော့ထွက်တာနဲ့ဒီစပရေးယောက်လို့ကြီးစံနေကိုအပေါက်တွန်းထွက်တာเนาะအဲ့တော့ဒီတော့ချဲလိုက်တယ်ချဲလိုက်ပြီးတော့ဒီ slide ကိုနောက်ကိုနောက်ကိုနောက်ကိုဆွဲလိုက်မယ်ပြန်လှုပ်လိုက်တယ်เนาะပြန်လှုပ်လိုက်တယ်အဲ့ဒါဆိုလို့ရှိလို့ရှိရင်ဒီတစ်ခဲကကြီကကြီအင်းထဲကကြီကမျောင်းတဲ့ဟိုယောက်သွားပြီးမျောင်းတဲ့ဟိုယောက်ရင်းပြစ်လို့ရပြီเนาะပြစ်ယုံပဲ ကေကမောင်းတင်ပြီးသားဖြစ်ပြီးပြစ်လို့ရပြစ်ရုံပဲเนาะအဲ့မှာ safety ကိုပိတ်ထားလို့ရှင်တော့ပြစ်လို့မရအောင် safety ကိုပြန်ဖွင့်ရင်ပြစ်လို့ရတယ်အဲ့တော့ရှင်းတယ်เนาะရှင်းတယ်နောက်ကေပြစ်ပြစ်ပြစ်နောက်ဆုံးကြီးစံကုန်လို့ရှင်လို့ရှင်ရင်များသောအားဖြင့် pistol တွေက last round open လို့ခေါ်တယ်နောက်ဆုံးကြီးစံပြစ်ပြီးလို့ရှင်လို့ရှင်ဒီ slide ကြီးကပွင့်ပြီးတော့ဂျန်ခဲတယ်ပွင့်ပြီးဂျန်ခဲတယ်ဆိုလို့ရှင်ကျွန်တော်တို့သိရမှာ အာဒီတဲ့မှာကြီးစံကုံွားပြီကြီးစံကုံပြီဆိုလို့ရှိရင်ခဏလို့ပြောဒီ slide ဒီកောင်လေးကိုအောက်ကိုဖြုတ်ချနောက်တစ်ကြာအဲ့တဲ့လို့နောက်ပြီရဒီ slide ကိုထိန်းထားတဲ့ဟာလေးကိုအောက်ကိုဖြုတ်ချလိုက်လို့ရှိရရှင်ပြန်ပြစ်လို့ရွားကြီးစံနောက်တက်တောင်းကမြောင်းနှဲကိုဒီပြောင်းနှဲကိုယောက်ပြီပြစ်လို့ရသွားပြီเนาะပြစ်လို့ရသွားပြီအဲ့တော့ကျွန်တော်တို့ဒီပြစ် ဒီပစ်ဖို့ကတနက်ကိုပစ်ဖို့ကဘလို့ကိုင်မလဲတနက်ကိုဘလို့ကိုင်မလဲဒီကျနက်လက်က airo ဘလို့ကိုင်မလဲဆိုတာ grip ပေါ့ grip ကအရေးကြီးတယ်နော် grip ကိုကိုင်ဖို့ကိုကျွန်တော်ဘယ်သန်လားညာသန်လားကြည့်ရမယ်နော်ဘယ်သန်လားညာသန်လား Okay အာညာသန်ဆိုလို့ရှိရင်ညာလက်နဲ့အရင်ကိုင်မယ်စုပ်မယ်နော်တူရာ grip မှာ one hand grip ဆိုတာရှိတယ် two hand grip ဆိုတာရှိတယ်လက်တစ်ဖက်နဲ့ပစ်တာရှိတယ်လက်နှစ်ဖက်နဲ့ပစ်တာရှိတယ်နော်လက်တစ်ဖက်နဲ့ပစ်တာအာ အခုအခုမှစပစ်တဲ့လူတွေကလက်နှစ်ဖက်နဲ့ပြစ်တာကိုအားပေးပါတယ်เนาะလက်နှစ်ဖက်နဲ့ပြစ်ပါ။အဲ့တော့ grip ကိုလက်ညှင်းအားပေါ့เนาะလက်ညှင်းအားကဒီသံရလက်ကတနတ်ရေလက်ကင်ကိုမြဲမြဲညှစ်ထားပါ။လုံးဝကိုညှစ်ထားရမှာเนาะပျော့ပျော့မြောင်လေးမလုံနဲ့ညှစ်ထားရမှာဒါဗိမဲ့ဒီလက်ကင်ခွင်းတွေကိုလက်ညိုးမထည့်ပါနဲ့ဒီလိုပဲထားပါเนาะထားမှာ နောက်လက်တစ်ခုနောက်လက်တစ်ခုကခနာကလက်ပေါ်ကိုမြဲမြန်စွာဆုပ်ပါသူ့ရဲ့လက်မကမြဲမြန်စွာဆုပ်ပါဒီကောင်းရဲ့လက်မကရှေ့ကိုညွ ന്നാ ပါဒီလက်မနဲ့ဒီလက်မနဲ့ကရှေ့ကိုညွနာမယ်เนาะညွနာမယ်မြဲမြဲမြဲမြန်လောက်မယ်အဲ့လိုပြစ်ပါเนาะ အဲ့တော့အရေးကြီးပါတယ်။လက်မနှစ်ခုံလောက်ရှေ့ကိုညွှန်လာမယ်။တချို့လူတွေကဒီမှာဒလိုတွေပြစ်တဲ့လူတွေရှိတယ်။ရှိပါတယ်အိမ်မှာကျွန်တော်တို့ YouTube ဗီဒီယိုတွေမှာကြည်ကြပါတချို့လူတွေကျွမ်းကျင်တဲ့လူတွေပဲဒီမှာဒီလိုပြစ်ကြဒီလိုပြစ်တတ်လူတွေရှိပါသေးတယ်။အဲ့တော့တို့ကဟို Tea Cup လို့ခေါ်တဲ့လက်ဖက်ရည်ပုကန်ပေါ့။သူကလက်ဖက်ရည်ခွက်ပေါ်မှာအောက်မှာပုကန်ပြားလေးခံထားတဲ့လူမျိုးပေါ့။အဲ့လိုမျိုးပြစ်တဲ့လူရှိတယ်။ဒါပေမဲ့အဲ့ကောင်ကဒီကောင်ထိန်းလို့သိတ်ပြီးတော့မကောင်းဘူး။နော်လှုပ်နေတယ်။ Require တော့သိတ်မထိုင်နိုင်ဘူး။ အဲ့ကြောင့်မလို့ဒီလိုပဲပြက်ပါဒါကနီလန်းအမှန်ပါเนาะဒီလိုပဲပြက်ပါအဲ့တော့ဒီတနတ်ရဒီလက်တွေလက်ချောင်းလေးတွေလက်ချောင်းလေးတွေကပြက်မယ်ဆိုလို့ရှိရင်ဒီတနတ်မှာအနေရရှိတဲ့နေရာတွေရှိတယ်ဥပမာဆိုလို့ရှိရင်၆လုံးပြု၆လုံးပြုမှာဆိုလို့ရှိရင်ဒီမှာနေရာလေးနက်နေလေးဟာနေတဲ့နေရာရှိတယ်ဒီဆလင်ဒါပေါ့ဒီဆလင်ဒါနဲ့ဒီပြောင်းရကိုတဲ့ဘေးမှာဟာနေတဲ့နေရာလည်းရှိတယ်အဲ့ဒီဟာနေတဲ့နေရာနေရာမှာဒီកောင်းတွေကငွေတွေကအရင်ထွက်တာငွေတွေထွက်တော့ လက်တွေကိုအ케이ပြစ်ပယ်ဆိုပြီးလက်ဒီလိုမျိုးလှုပ်မယ်ဆိုလို့ရှိရင်ဒီလိုမျိုးလှုပ်မယ်ဆိုပြီးဒီလိုပြစ်ပြီးတော့ဒီလိုမျိုးလှုပ်မယ်ဆိုလို့ရှိရစီဒီကောင်ကထွက်လာတဲ့အငွေ့တွေကလက်ကိုလောင်လာတယ်ပြစ်တယ်အဲ့ဒါကြောင့်မလို့ဒီမှာကိုပစ်တဲ့သက်နတ်ကဘယ်လိုမျိုးနေရာတွေမှာအန်ဒီရေဖြစ်လဲဆိုတာလေးလာပါအခုမှာ AK 47ပေါ့ AK 47က Rifle เนาะအဲ့ Rifle ပြစ်မယ်ဆိုရင်ဒီကောင်က reciprocating charging handle လို့ခေါ်တယ်ဒီကောင်ကသူ့ရဲ့ဒီ mount တင်တာကရှေ့နောက်ယွေနေတဲ့ဟာ အဲ့တော့အဲ့မှာပြစ်နေနေကအဲ့ပေါ်မှာအဲ့နှာမှာလက်ကဝင်သွားလို့ရှိရင်ဒီကောချာဂျင်ဟန်နာကကိုယ့်လက်ကိုထိပြီးတော့အရန်ကိုကိုယ့်လက်ကိုထိလိုက်စစ်တယ်နော်အဲ့လိုမျိုးပေါ့အဲ့လက်ကအာဟိုလုံဂျုံတဲ့စပီကင်းတဲ့နေရာမှာထားပါပေါ့နော်အဲ့လိုမျိုးနောက်တစ်ခုကသဏတ်ပြစ်ပြီဆိုလို့ရှိရင် तू က change သဏတ်ကို side တိ change ရမှာပေါ့နော်ရှေ့ chain သီးရှိတယ်နောက် chain သီးရှိတယ်အဲ့ရှေ့ chain သီးနဲ့နောက် chain သီးဒီမှာကြည့်လိုက်လို့ရှိရင်ဒီမှာဒီမှာနှစ်ခုရှိတယ်အဲ့ကောနောက် chain သီး ဒီမှာရှေ့မှာတကူဒီမှာရှေ့ချိန်ဒီအိတ်កောင်နဲ့အိတ်ကောင်နဲ့ကပြည့်မဲ့ဆိုလို့ရှိရင်ဒီလိုမျိုးတဒန်းနဲ့ပြည့်ရမယ်။ဓမြိုးတဒန်းနဲ့ကိုယ့်ရဲ့တာဂက်တာဂက်ကဒီမှာပေါ့။တာဂက်ကဒီမှာခွေးပူခွေးပူကဒီမှာပေါ့နော်။အိတ်ခွေးပူနဲ့ဒီကောင်နဲ့ရှေ့ချိန်ธีနဲ့နောက်ချိန်ธีနဲ့ကဒီမှာတဒန်းနဲ့ပြည့်ရမယ်။အဲ့လိုမျိုးပေါ့။အဲ့လိုမျိုးပြည့်ရမယ်။အဲ့ဒါကိုသူက site picture လို့ခေါ်တယ်။နော် site picture လို့ခေါ်တယ်။ပုံပေါ့ဒီမှာဒီလိုမျိုးဒီလိုမျိုးဒီလိုမျိုးပြည့်ရမယ်။ တို့ချူတန်နေရကြတော့အဲ့လိုမျိုးဟာလေးမပါဘူးဒီလိုမျိုးချိန်သီးမပါဘူးသူကဂျိုက်လေးပဲပါတယ်ဒီမှာဆလုံးရှီလို့ရှိရင်ဒီမှာဒီမှာခြိုက်နေတယ်တလေပါစောက်ပုံလေးခြိုက်နေတယ်နောက်ပြီးတော့ဒီဒီမှာဒါကြတော့အာဒါကြတော့ရှွေးချိန်သီးဒီမှာနောက်ကခြိုက်နေတယ်ဟာဒီကောင် ਨੇ ဒါ ਨੇ တံတန်းနဲ့ထားမယ်ဝေးဘူးအဲ့လိုမျိုးပြစ်တာအဲ့ဒါ side picture လောက်ခေါ်တယ်အဲ့တော့ချိန်လုံးရှီလို့ရှိရင်ဘယ်မျက်လုံးနဲ့ချိန်မလဲ ဘယ်နဲ့ချိန်မလားညာနဲ့ချိန်မလားအဲ့လိုပြောရှိတယ်အဲ့လိုตีဖို့အတွက်တို့ကျွန်တော်တို့ဒီ i dominant ဆိုတာရှိရเนาะ i dominant ဆိုတာဘယ်ကိုကဘယ် r ဘယ်ဘက်မျက်လုံးကအာတန်လဲဆိုတာကိုတည်ကြရမှာလူတွေမှာဘယ်တန်ရှိတယ်ညာတန်ရှိတယ်เนาะဘယ်ဘက်လက်တန်တာရှိတယ်ညာဘက်လက်တန်တာရှိတယ်အဲ့မှာမျက်လုံးမှာလည်းတန်ရတန်ရရှိတယ်အဲ့မျက်လုံးကိုအုံပြုပြီးတော့ပြတ်မှတ်မို့ချိန်မှာဆိုတော့ကိုမျက်လုံးကဘယ်ဘက်မျက်လုံးကတန်လဲဆိုတာကိုတီးဖို့လိုတယ်เนาะအဲ့လိုတီးဖို့အတွက်ဘလို့လောရမှာလဲဆိုတော့ကျွန်တော်တို့လက်နှစ်ခုကိုဒီမှာရှက်ထားပါ အပေါက်ကလေးပဲထားတာเนาะဒီမှာအပေါက်ကလေးမြင်နေရပြီအဲ့ဒီအပေါက်ကလေးတည်းကနေပြီးတော့ဟိုးအဝေးမှာရှိတဲ့ဟိုးအဝေးမှာရှိတဲ့ဒီမှာတစ်ပင်ဖြည့်ဖြည့်เนาะအဆောက်အုံဖြည့်ဖြည့်အဲ့နေရာလေးကိုជីလိုက်ဟိုးအပြင်မှာလောက်ရမယ်အဲ့ဒါဒီမှာအိမ်ထဲမှာလုံးလုံးမြားဟိုးအပြင်အပြင်မှာဟိုးအဝေးကဟာလေးဒီအပေါက်ထះကနေជីလိုက်မယ်เนาะဒီပေါက်ထះကជីမယ်ជីပြီးတော့တဖြည်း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 နဲ့အဲ့ကောင်လေးကိုជីជីជីပြီးတော့ယူလာမယ်အဲ့ဒီအဲ့တစ်ပင်ကိုဖြည့်ဖြည့်ပါជីနေတော့ជីနေတော့ဖြည်းဖြည်းလေးယူလာပြီလို့ရှိလို့ရှိရင်အနီးရောက်လာလို့ရှိလို့ရှိရင် ကုတ်တန်ရတန်ရမျိုးလုံးစီကိုအဲ့လက်ကပါသွားတယ်သူကမတိစိတ်ကနေပြီးတော့ပါသွားတယ်မဟုတ်လို့ဆိုဒီဘက်မြေလုံးကဥပမာဆိုရင်ညာသန်းဆိုရင်ညာဘက်မြေလုံးကအာသနာများတယ်ဘဲသန်းဆိုဘဲဘက်မြေလုံးကအာသနာများတယ်ဒါပေမဲ့တချို့လူတွေကြတော့လေ cross dominant ဆိုတာရှိတယ်ဒီညာသန်း less ဆိုဖြစ်ပေမဲ့ဘဲဘက်မြေလုံးကအာသနာရှိတယ်အဲ့မှာကုတ်လက်ကကုတ်ရဲ့မြေလုံးကဘဲဘက်ကအာသာတယ်ဒီလိုလှုပ်လှုပ်လိုက်ပြီးတော့ညာဘက်ကိုရောက်လာလို့ရှိလို့ရှိရင်ဒါတော်တော်များများဘယ်လောက်လှုပ်လို့ အခုမာဒီဘက်ကိုဆဲကလှုပ်လို့ရှင်ဒီဘက်ကိုတခါလောက်ပဲလောက်ပြီးဒီဘက်ကို5ကလောက်ရောက်လို့ရှင်ဒါကိုကဘယ်ဘက်မျက်လုံးအားထားလဲဆိုတာကိုသိရနော်ဒီလိုမျိုးလှုပ်လက်ကိုဆန့်တော့ပြီးလို့ရှင်အဝေးကိုကြီးပြီးလို့ရှင်တဖြေးဖြေးတဖြေးဖြေးနဲ့ကိုနားကိုယူလာလိုက်နော်အဲ့တော့အခု I dominant ဆိုခေါ်တယ်အဲ့တော့တနပ်ပြစ်မယ်ဆိုလို့ရှင်ကျွန်တော်အခု loss ရတော့ pistol လက်နက်ငယ် pistol ကိုပြစ်ဖို့ပဲကျွန်တော်တို့အာကျွန်တော်ပြောပြပါမယ် now နေ so right ja talk, okay. ာက်ရက်တွေဆိုရွေးရတော့ राइफल အကျောင်းတွေစာပါမှာအဲ့တော့လက်အနေထားပေါ့လက်အနေထားဘယ်လိုတုံးမလဲလက်အနေထားကပြည့်မဲ့ဆိုလို့ရှိရင်အနောက်က grip အကျောင်းပျောပြီးပြီးနော်နှစ်နားညီတရိကံပုံစံနဲ့လုပ်မယ်နှစ်နားညီတရိကံဆိုတာတရိကံဒီမှာတော့ပြည့်ဒီလိုမျိုးနှစ်နားညီတရိကံပုံစံလိုမျိုးဒီမှာအတက်ပြည့်မယ်နော်အဲ့တော့တောင်စစ်ကိုတချို့ကဆန့်တယ်လုံးဝဆန့်တယ်တချို့ကကိုွေးပြီးတော့ပြစ်တာများတယ်ဒါပေမဲ့နှစ်နားညီတရိကံလို့ပြောရ ဆန်အောင်များအဲကိုေးတာများရယ်เนาะပြစ်လို့ရှစ်လို့ရှင့်ရှစ်ကိုနည်းနည်းလေးညင်ပြီးနည်းနည်းလေးညင်ပြီးပြက်နည်းနည်းလေးညင်ပြီးပြက်เนาะဒီလိုမျိုးကြီးမပြက်ဘူးတူမှာเนาะရှစ်ကိုနည်းနည်းလေးညင်ပြီးပြက်ဘာလို့လဲဆိုတော့သူ့ရဲ့ require ကနောက်ကိုပြန်ပြែလာမှာနောက်ကိုလာတော့ကိုနည်းနည်းလေးရှစ်ကိုညင်လာတော့ကိုက require ကို require ဆိုတဲ့နောက်ကန်အားကိုကိုကထိမ့်ပြီးသားဖြစ်သွားမယ်เนาะအဲအ점으로ရှစ်ကိုနည်းနည်းညင်ပြက်အဲ့ဒါကအိုက်ဆော့စလီစ်ပေါ့အိုက်ဆော့စလီစ်ဆိုတာတနားညီတရိကပုံစံ နောက်ပုံစံတစ်ခုကြာတော့သူကသူက Mr Weaver ဆိုရဲအဲရဲအ e ရာရ e ှိတယောက်ကအဲ့ဒီမှာအဲ့လိုမျိုးထွင်ခဲ့တယ်ဆိုပြီးတော့ Weaver stand လို့ခေါ်တယ် W E A V E R ပေါ့ Weaver stand ဆိုခေါ်တယ်သူက봐လဲဆိုတော့ကိုတစောင်းနဲ့ကိုတစောင်းကိုညာတန်းဆိုလို့ရှိရင်ညာဘက်လက်ကနောက်ကပေါ့ညာဘက်လက်ကနောက်ကဒီမှာညာဘက်ကိုလုံးဝအစမ်းလှုပ်လိုက်မယ်ဘယ်ဘက်လက်ကကွေရမယ်ညာဘက်ကိုအစမ်းဘယ်ဘက်ကိုကွေရမယ်ညာတန်းဆိုတော့ညာဘက်က ညာဘက်မျက်လုံးနဲ့ကြည့်မယ်။ဒီရဲတွေဒီမှာဒီပါရဲတွေမှာလူဆိုးတွေနဲ့ပြစ်တဲ့အချိန်မှာဆိုလို့ရှိရင်အဲ့ဒီအဲ့လိုမျိုးပြစ်တာပေါ့။နော်ဒါအဲ့တော့ weaver stance လို့ခေါ်ရနော်ဒီကောင်ဒီလိုမျိုးအဲ့တော့အဲ့တော့ um အဲ့တော့ side picture ကို down ပြော်ပြပြတော့ side picture ကို right field ပြစ်မယ်ဆိုလို့ရှိရင်လည်းဒီလိုပဲ rifle ရှေ့ chain သီးနဲ့နောက် chain သီးဟိုမှာ target ခွေးဘူးအဲ့လိုမျိုး chain မျိုးပြစ်တာ right field ပြစ်မယ်ဆိုလို့ရှိရင် rifle gun ကို ပခုံးနဲ့ထောက်ရမယ်။လုံအောင်ပခုံးနဲ့ထောက်ထားဒီမှာခြိုက်နေတဲ့နေရာလေးရှိရဲ။အဲ့ခြိုက်နေတဲ့နေရာလေးအသေးကိုထောက်ထား။ဒီထောက်ပြီးတော့ပြည့်ရမယ်။ဒါမှသာသူ့ရဲ့ require ကြောင့်ဒီပခုံးပြုတ်တာတွေပဲမဖြစ်အောင်နော်။ require ထောက်ပြီးတော့ပြည့်ရမယ်။ဒီ rifle ဒင်နဲ့ပါးနဲ့ကတ်ထား။ကတ်ထားပြီးတော့ပြည့်ရမယ်နော်။အဲ့ဒါက rifle ပြည့်တာ။နောက်ပြီးသဏတ်ပြည့်မယ်ဆိုလို့ရှိရင်အသက်ရှူတာကလည်းအရေးကြီးတယ်နော်။အသက်ဘယ်လိုရှူရမလဲ။ရှူထုတ်ပြီးပြ့မှာလား။ရှူသွင်းပြီးပြ့မှာလား။ညသောအဖြစ်အသက်ကိုရှူလိုက် shoot twin เมอแต๊อ๊อดเมปิ๊ดเมเนาะอแต๊ชูดาก็ลอล้อเสดีมาอ่าตาตูปิ๊ดตาไอ้บาริยะตะไอ้ใต้เยไม่จีอุปมาอ่าขนกายก็ปิ๊ดตาอาเยไม่จีเนาะดําเมอแต๊ชูดาก็อีกตาเวปิ๊ดตาหรือว่าสไนเปอร์โรบาโรปิ๊ดได้ซะโลษีเนาะยังเยอีกทีอแต๊ชูเน่นๆเลลวยว้าดาเนี่ยเน่นๆเลหลุบดวาดาเนี่ยปิ๊ดมัดกะอเวยอกดวาดาดิบะဖြစ်နိုင်တယ်ကိုရဲ့ထိထိချက်ကပิ๊ดမတ်နဲ့အဝေးရောက်ดวาดาတွေဖြစ်နိုင်တယ် အဲ့တော့ဘလိုလောရမလို့ဆိုလို့တက်ရှူမယ်အောက်မယ်ပြစ်မယ်တချို့လူတွေကြတော့အသက်ကိုပြင်းပြင်းဖြည်းဖြည်းရှူသွေးပြေထုတ်တဲ့လူတွေကြတော့ထူသွတ်တဲ့လူတွေကြတော့အသက်ရှူတယ်အသက်ကိုဖြည်းဖြည်းလေးထုတ်ပြီးတော့ပြစ်လို့ရတယ်ဖြည်းဖြည်းလေးထုတ်တဲ့အချိန်မှာဖြည်းဖြည်းလေးနဲ့ပြစ်လို့ရတယ်အောက်မီပြစ်တာရှိတယ်အသက်ရှူထုတ်ပြီးတော့ဖြည်းဖြည်းလေးပြစ်တာရှိတယ်ဖြည်းဖြည်းလေးထုတ်ပြီးတော့တနက်ကိုပြစ်တာရှိတယ်နော်အဲ့ဒါကတနက်ပြစ်တာတွေပါနော် အဲ့တော့အမ်ဂျီဇန်လေးကြောင်းပြောမယ်နော်အခုတနပ်ဘလို့ပြစ်လဲဆိုတာပြောပြီးပြီအဲ့တော့ဂျီဇန်လေးပြောမယ်ဂျီဇန်မှာဒီမှာဒီမှာဆိုရင်ကိုမမကြီးပါနော်ကိုမမကြီးမှာဂျီဇန်ဂျီဇန်မှာအမျိုးအစားအာသူ့ရဲ့အစိမ်းပိုင်း၄ခုရှိပါတယ်ဒီထိတ်ကအဂျီဘူးပါဒါကဂျီအိမ်ပါဒီကောင်ကပရိုင်မာပါအဲ့ဒီမှာအဝိုင်းလေးရှိတယ်ဒါကပရိုင်မာပါပရိုင်မာဆိုတော့ကွန်ပေါင်းဖြစ်ပါတယ် အแทးမှရမ်းရှိပါတယ်နော်။သူက၄ခုရှိပါတယ်။ခုနကပြောလို့ပဲသူ့ရဲ့ caliber ပါကြည့်ဆိုတော့သူကဒီဒီကြည်ရဲ့ diameter အချင်းကသူ့ရဲ့ caliber ပါ။ဒီမှာ0.22နောက်ပြီးတော့0.45 0.45ဒီကောင်းလေးက0.45ဒီကောင်းလေးက caliber ပါ။0.22 0.45တွေကသူကလက်မနဲ့လာတယ်နော်။မလို့ဆိုဒီကောင်းကအမေရိကန်တွေအသုံးများတဲ့ဟာလေ။အမေရိကန်တွေကဒီကောင်းက the so, imperial system လို့ခေါ်တဲ့ဒီကောင်က lemma တို့ mine တို့ eka တို့အဲ့ကောင်တွေเนาะ agalan တို့အဲ့ကောင်တွေရရန်တုံးတယ်ဒါကပါလုံးကသူက matrix uh, matrix matrix system ကိုသုံးတဲ့အချိန်မှာဒီကောင်က imperial system ကိုသုံးနေတော့မယ်เนาะဥပမာ 9mm 9mm ဆိုလို့ရှိရင်ဒီကောင်ကအာ mm cm ကို base လောက်ထားတဲ့အခြေခံထားတဲ့0.9 cm 9mm เนาะ3.76 အာစင right, so mm so our ်တီမီတာပေါ့ဒီကောင်ကအရိကက9မီလီမီတာဂျာမန်ကုမ္ပဏီကစပြီးတော့ထုတ်ခဲ့တာအဲ့ဒါကြောင့်မလို့ဂျာမန်တွေကအာသူကဒီကဘာလုံးကခုနကပြောလို့ပဲမက်ထရစ်စနစ်သုံးတော့9မီလီမီတာအမေရိကသုံးတဲ့ဟာတွေပေါ့0.45လို့ဘါလို့ကြတော့ဒီကောင်ကဒသမနဲ့သုံးတာ၄မြာအာဒသမမဟုတ်ပါဘူးဒီဒီလက်မနဲ့သုံးတာ၄မြာတယ်နော်အဲ့တော့ជីပူးတွေကိုជីပူးကိုဘယ်လိုဘယ်လိုခေါ်လဲဆိုတော့ជីပူးတွေရဲ့အာအချိန်ကြတော့သူက grain လို့ခေါ်တယ်ဘယ်လောက် grain ဒီဘူးဆိုပြီးတော့ခေါ်တယ်ဒဂရိန်က65မီလီဂရမ်ဖြစ်တယ်เนาะ65မီလီဂရမ်နောက်ကြာမှအကျေပြောမှာเนาะအဲ့တော့ဒီ9မီလီမီတာတွေကဗားတွေသုံးလဲဆိုလို့ရှိရင်9မီလီမီတာအာ9မီလီမီတာကပစ္စတိုမှာသုံးတယ်နောက်ပြီးတော့ဆက်မရှင်ငန်းတွေမှာလည်းသုံးပါတယ်9မီလီမီတာတွေကဒါ9မီလီမီတာเนาะအဲ့တော့ဒီကြီးစံမှာသူကကြီးစံတွေက rim fire ဆိုတာရှိတယ် center fire ဆိုတာရှိတယ် primer ကဘယ်နာဘော်ပူတီးပြီးတော့ဒီမှာ primer ကအလဲမှာရှိတယ်ဆိုတော့အဲ့ဒါကို center fire လောက်ခေါ်တယ်ဘာလို့ဆိုတော့ဒီ firing pin ကအလဲကိုထိပြီးတော့ရိုက်ပြီးတော့သက်ကုပ်ပြည်အောင်လုပ်မှာ why 22ကျတော့ဒီကောင်ကျတော့ rim fire ကိုခေါ်တယ် rim ဆိုတာကအနာမှာပေါ့အနာမှာသူအဲ့တော့ primer compound တွေကဒီအနာသတ်မှာဒီမှာအလဲမှာတွေ့ရမှာလားအလဲမှာဒီမှာမရှိဘူးအာ primer မရှိဘူးเนาะ primer မရှိဘူးအဲ့တော့ primer အဲဒါက primer ဓာတ်ပေါင်းတွေကဒီ rim dia လေးရဲ့ပတ်လည်မှာပဲရှိတယ်ပတ်လည်မှာအတွင်းဘက်မှာရှိတယ်အဲ့တော့ကြည်ရိုက်တံကဒီလိုမျိုး rim ကိုဒီအဖြားလေးကိုຍိုက်လိုက်တာအဖြားလေးကိုခတ်ပြီးຍိုက်လိုက်လို့ရှိရင်ကြည်ပေါက်ကွဲပြီးတော့အာကြည်ဆံကိုထွက်အောင်လုပ်တာเนาะအဲ့ဒါက rim fire ပေါ့အဲ့ primer မှာကကနှစ်မျိုးရှိတယ်အဲ့ primer မှာအလဲအလဲမှာအပေါက်ပါတာကိုကသူက သူက boxer primer လို့ခေါ်တယ်။နောက်ပြီးအဲ့အဲ့ထဲမှာအပေါက်ကလေးနှစ်ပေါက်ပါတယ်။အဲ့တဲမှာ primer တဲမှာအဲ့ဒါကြာတော့ burden primer လို့ခေါ်တယ်။အဲ့ဒါကြီးကြာတော့ကျွန်တော်အာအကျေမပြောတော့နော်။အဲ့တော့အာ rifle rifle round တွေပတ် rifle round တွေက rifle round မဟုတ်ခင်အာခြောက်လုံးပြူခြောက်လုံးပြူ round တွေခြောက်လုံးပြူတွေကခြောက်လုံးပြူကြည်တယ်ကြီးမယ်ဆိုလို့ရှိရေရှိရင်ဒါခြောက်လုံးကျူးကြည်ခြောက်လုံးပြူကြည်ဟုတ်ပြီ။ ဒီကောင်က38 special နဲ့358 magnum 38 special 357 magnum ဒါ44 magnum လောက်ခေါ်တယ်44 magnum ဆိုပြီးရှိတယ် magnum magnum ဆိုတာအကြီးစားပေါ့အဲ့တော့38 special ကရှင်းရှင်းပြောရလို့ရှိရင်သူ့ရဲ့6လုံးပြူနော်6လုံးပြူရဲဖွဲ့တွေမှာသုံးတဲ့6လုံးပြူတွေလည်းက6လုံးပြူကဒီကြီးစားကိုသုံးတာ38 special ကိုသုံးတာ ဒီ38 special က1868မှာစပြီးတော့ထွင်ခဲ့တာသူ့ရဲ့ជីထိပ်ជីထိပ်ဖူးက6 mm 9 mm ပေါ့9 mm 닙ပါရှိတယ်9 mm အပြည့်တော်အပြည့်9 mm 닙ပါရှိတယ်သူ့ရဲ့အရှည်က29 mm ရှိတယ်เนาะဒါက38 special အဲ့38 special ကိုမူတီပြီးတော့ပို့ပြီးတော့ပြင်းတဲ့ဂျီစံတစ်ခုကိုထွင်လိုက်တာဒီဒီအချင်းဒီဒိုင်ယာမီတာပဲဒီကောင်ကြတော့357 magnum လောက်ခေါ်တယ် magnan a magnan ဆိုတာကပို့ပြီးတော့ပြင်းတယ် magnan တချို့ magnan ဆိုတာတချို့လူတွေကြတော့6လုံးဖြူမှာထဲပြစ်လို့ပဲရတယ်လို့ထင်တယ်6လုံးဖြူပြစ်ပြစ်လို့ရလို့6လုံးဖြူမှာထဲပြစ်လို့ရလို့ magnan လို့ခေါ်တာမဟုတ်ဘူးဒီတူအဖေတူအဖေဒီ355 38 special တဲ့ပို့ပြီးတော့ပြင်းလို့သူက350ဆိုရင် magnan ဆိုပြီးတော့ထည့်လိုက်တာ44 magnan ဆိုရရှိတယ်44 magnan က44 special hai, round တဲ့ပို့ပြီးတော့ပြင်းလို့44 megnalo ခေါ်လားเนาะအဲ့တော့ကြီဘူးပေါ့နော်ကြီဘူးဒီအာ राइ ဖယ်ခုနဒီမှာခုနကလိုမျိုးအာရိုက်အာ6လုံးမြူနော်6လုံးမြူကြီရောခုနပြန်ပြောင်းမှာစိုးလို့ရရင်6လုံးမြူကြီကဒီကြီကတဖြောက်နေမပြောလို့ဆို6လုံးမြူရဲ့ဆလင်တာထဲကိုထည့်လို့ရအောင်တဖြောက်နေနောက်ဒီဘက်မှာဒီဖင်ဘိတ်ကဒီမှာထွက်နေတယ်ထွက်နေတယ်နော်ထွက်နေတယ်ထွက်နေတယ်ရှား6လုံးမြူကြီရေ6လုံးမြူကြီလေးကဒီလိုမျိုးဖင်ဘိတ်ကဒီလိုမျိုးထွက်နေတယ် ကိုမမကြီးနဲ့မတူကိုမမကြီးကဒီမှာ45 magnum သလို့ရှိရင်ဒီမှာဒီမှာជី့လို့ရှိရင်ဒီကောင်ကဒါနဲ့ဒါနဲ့ကဒီကောင်ကဒီဒီအနောက်ကဖင်ဘိတ်ကဒီအပြင်ကိုမထွက်နိုင်ဘူးဒီမှာជី့လိုက်လည်းသလို့ရှိရင်เนาะမဖက်နိုင်ဘူးဒီမှာကိုမမကြီးရှိမယ်ဆိုလို့ရှိရင်လေဒီလိုမျိုးဒီကောင်ကတဖြောင်းနေဒီမှာတွေ့လားတဖြောင်းနေမထွက်နိုင်ဘူးဒီအနောက်ကဟာအပြင်ုံမထွက်နိုင်ဘူးဒီ6လုံးပြူးជីချာတော့ဒီကောင်လေးကဒီမှာထွက်နေတယ်ဒီအနားလေးကထွက်နေတယ် ก็ดับบาแล้วสุดแล้วก็ว่าตะแนกโกปิดปี้ลุชิลุชิเองปิดปี้ลุชิลุชิดีจีซันတွေကဒီဒီဆလင်ဒါကနေပြီးတော့ဒီဟိုဘက်ကိုမยောက်ตัวဒီកောင်းကការ៉ាล่ะဒီလိုမျိုးဒီလိုမျိုးការ៉ាล่ะဒီမျိုးការ៉ាတော့ပြန်ထုတ်ប៉ាឡើងលើတယ်ទောဒီမှာတက်တက်ឡើងတော့បောက်ឡាတော့ទេ 8 out rifle Rif G တွ like ေ rifle G တွေရှိတယ်ဒီမှာဒီကောင်းက7.6251 7.6251ကဂျနောစစ်တပုန်တွေသုံးတဲ့ဒီကောင်း MAS MAS1 เนาะ MAS um MK1 အဲ့လိုမျိုးစနိုက်ပါတွေမှာသုံးတဲ့ဟာတွေเนาะဟိုတလောတုံးကပြစ်သွားတဲ့ဟာတွေပေါ့เนาะဒီကောင်းဒီကောင်းတွေနဲ့ပြစ်သွားတာ7.62 51အ라이နဲ့ပြစ်သွားတာ now be all through a g3 တော့ no ba63 တော့ ba72 တော့အဲ့ဒီကောင်တွေထဲမှာထည့်ထားလဲအဲ့ဒါပဲနောက်တစ်ခုကဒီကောင်က5.56 5.56 45เนาะဟုတ်တယ်5.5645ဒီကောင်ကြီးတော့ဒီကောင်ကြီးတော့ဒီကောင် ma1 mk1 တော့အဲ့အဲ့ဒီကောင်တွေစက်တွေမှာတုံးနေတာတွေဒီကောင်ကြီးတော့ဒီကောင်နေတိုးကြီးပေါ့နေတိုးကြီး တစ်ခုတော့လည်းနေတိုးကြည့်ပါနေတိုးစတန်ဒတ်ကြည့်တယ်အဲဒီတော့အာနောက်ကြည့်ဘူးတွေကျွန်တော်ပြောမယ်ကြည်ဘူးတွေကျွန်တော်ခဏအောင်အောင်ရခဲ့ကြည်ဘူးတွေပြောမယ်ကြီးစားနေမှာကြည်ဘူးတွေကဟိုးအရင်တော့ကောင်တွေကဟိုးအရင်တော့ကတူတော့ခဲတွေနဲ့လုတ်တယ်ဒီမှာဆိုလို့ရှိရင်ခဲတွေဒီကောင်ကခဲခဲနဲ့လုတ်တယ်ခဲနဲ့လုတ်တော့ဘာတွေ့ရလဲဆိုတော့ကြောင်းထဲမှာအရန်ကိုအပူချိန်တွေများလို့ရှိလို့ရှိရင်ခဲတွေကပုံပြတ်သွားတယ် ပုံပြက်ပြီးတော့ထွက်သွားလို့ရှိရင်ပုံပြက်ပြီးထွက်သွားတယ်ထွက်သွားជីမတ်စီရောက်လို့ရှိရင်ဒီကောင်ကជីဘူးကဒလောက်ဟိုလဲရောက်တော့ဘာမှမကြမ်းတော့နောက်ပြီးတော့အာတနက်ကိုလည်းအရန်ညစ်ပတ်စေတယ်အဲ့ခဲတွေကအဲ့တနက်ပြောင်းထဲမှာအကုန်လုံးပေးရည်ကုန်ပြီးတော့တနက်တွေအာညစ်ပတ်စေတယ်ဒါခဲဘူးပေါ့နော်ဒါလက်နောက်ပိုင်းမှအခုမသုံးတော့ဘူးအဲ့တော့သူတို့ကပါလောက်လဲဆိုတော့ဒီခဲတွေကအပေါ်ကငုံပြီးတော့ กอปาငုံနော်မကောပါกอปากอปาจีจีຫນີဗောเนาะกอปาจีຫນີเนี่ยငုံလိုက်ငုံလိုက်တော့ဒီកောင်ကပြောင်းွားတယ်မာွားတယ်ពុំမပြတ်တော့ဘူးដណាក់ក៏ ઠવા លាលែចောင်းនេះក៏ ઠવા លាលុះវិញពុំမပြတ်တော့ဘူးដូចតែមិះពីမျက်កូពីမျက်កូຫມាន់លុះវិញတော့ဒီដណាក់ဒီកောင်នេះក៏ပြတ်သွားတော့បងពុំပြတ်သွားတော့បងမာលែเนาะမာលែနောက်တစ်ခູ່កា ဒါဟောလိုးပွိုင်ဟောလိုးပွိုင်ကပါလဲဆိုတော့ဒီကောင်ကိုဒီကောင်ကအထဲမှာခဲအရာကိုကော့ပါးနဲ့ငုံထားတယ်အရာကိုဒီမှာအဝအကိုဖောက်ပြက်လိုက်တယ်အဝအကိုဖောက်ပြက်လိုက်တော့ဒီကြည်ဆံကကိုယ်ထဲကိုဝင်သွားလို့ရှိရင်ရှိရင်ဟိုရန်သူကိုယ်ထဲကိုဝင်သွားလို့ရှိရင်ဒီကောင်ကကားပြီးတော့ထွက်သွားတယ်ကားပြီးတော့ထွက်သွားတယ်အထဲကခဲတွေနဲ့အပြင်ကဒီကော့ပါးတွေနဲ့ကားပြီးထွက်သွားတော့ကားပြီးထွက်သွားတော့ဟိုလူရဲ့ဒီရန်သူရဲ့ ကိုခံတာကိုအပြင်းထန်ကိုအာပျက်စီးစေတယ်ပေါ့နော်ပျက်စီးစေတယ်။အဲ့တော့ဒီဒီအစိုးရတွေကဟိတ်ကွန်ဗင်းရှင်းဆိုတာရှိတယ်ဂျနီဗာကွန်ဗင်းရှင်းလို့မျိုးအဲ့ဒီမှာဒီကောင်တွေကဒီမှာစာချုပ်ချုပ်ထားတယ်ဒီအရန်ကိုဒီကောင်ကရက်ဆက်တဲ့အတွက်ကြောင့်တကယ်ဟိုစစ်တိုက်လို့ရှိရင်မတုံးရဘူးဆိုပြီးတော့ဒီကောင်တွေသုံးတာလောက်ထားတယ်။အခုအမေရိကန်မှာဆိုလို့ရှိရုံရှိရင်ဒီတနတ်ကို စစ်တပ်ထဲမှာတွေးလို့ရှိလို့ရှိရင်ဒီကောင်ငယ်ကအဲ့ကုတ်မာရှယ်ပေးတယ်တဲ့သူကကုတ်မာရှယ်လောရရေးယူတယ်တဲ့စစ်သားတွေကိုအဲ့လိုပြောတယ်เนาะကျွန်တော်အတီးကြောက်ကအဲ့တတ်ထရရပဲသူတို့အဲ့လိုပြောတယ်အဲ့လိုလုံးလို့မရဘူးတဲ့ဒီကောင်အရသားတွေဆိုရင်ရှင်းတော့တုံးလို့ရတယ်အမေရိကန်မှာဆိုလို့ရှိရင်လည်းတချို့ပီနယ်တွေမှာဆိုလို့ရှိရင်ဒီကောင်ကတရားမဝင်เนาะဟောလိုပွိုင်းလို့ခေါ်တယ်ဟောလိုပွိုင်းဟောလိုဆိုတာအထက်အခေါဘောเนาะအထက်အခေါဘောက်ပါတယ်ကြီเนาะဟောလိုပွိုင်း G ဒီကောင်က full metal jacket FMJ လို့ခေါ်တယ် full metal jacket ဒီကောင်က lead lead ဆိုတာ care ပေါ့နော် care ပေါ့နောက်တစ်ခုကနောက်တစ်ခုကဒီမှာဒါကမပါလဲဆိုလို့ရှိရင်ရှင်ဒါကမပါဆိုလို့ရှိရင်ဒီကောင် sheet ကဒီခနာဟာပဲအာ full metal jacket ပဲထိတ်ကနည်းနည်းလေးပြရတာ आ, ဒီဖူမတ်တဲ့ jacket ကိုထိတ်ကပြားရတာတယ်အဓိကကအာ၆လုံးပြူးတွေပါတယ်မှာတုံးနေတာပါဗောနောဒီကောင်းထိတ်ကပြားရတာတယ်ဒီကောင်းလည်းဒီလိုပဲဒီကောင်းကဒီခဲထိတ်ကပြားရတာတယ်အဲ့ဒါကိုသူကပါလဲခေါ်လို့ semi word cutter လို့ခေါ်တယ် word cutter semi word cutter လို့ခေါ်တယ်ထိတ်ပြားတယ်အမဲလိုက်တားတို့ဘာတို့မှာတုံးနေဒီជីလေော်နော်ဒီជីလေတုံးတယ်နောက်တစ်ခုက word cutter ဆိုတာရှိတယ် word cutter ဆိုတာဒီကောင်းဒီကောင်းជីစံဒီကောင်းជីဘူး နော်ကြီဘူးကြီဘူးကပြပြလေးဒီကောင်လူပြည့်လို့ရှိရင်မသေးဘူးနော်나ရာတော့ပါတော့ရှိမှာပေါ့ဒီကောင်အဓိကကအာပြန်ပြန်ပွဲဝင်တာပေါ့ဒီ paper paper စကူ target တွေကိုပြည့်လို့ရှိရင်လို့ရှိရင်ဒီကောင်လည်းသုံးတယ်ဒီကောင်ပြန်ပွဲဝင်တဲ့ဟာ၄ပေါ့ဒါ၄သုံးတယ်တကယ်ကြည်စားမသုံးဒီကောင်တကယ်ကြည်စားသုံးဖို့လည်းမလိုဘူးနော်စကူကိုပြစ်တာဆိုတော့ဒါ၄သုံးတာများတယ်နော်ဒါ၄အကုန်လုံးက38 special တွေပဲ38 special ဒီစား round လေးကိုအမျိုးမျိုးကြည်ပူးနေရှိတယ်။ဥပမာ38 special ကိုထိတ်မှာဒီမှာ short share ကိုထည့်ထားတယ်။ short share ဒ uh, uh, ီမှ ne, ာဟို short share ရအမှန်မှဆိုလို့ရှိရင်တော့အဲလုံကြောကြီးရပျောင်းကြောကြီးတွေမှာတုံးတဲ့အားတွေ။ပျောင်းကြောပျောင်းကြောတနတ်တွေမှာတုံးတဲ့ဒီ short share ောင်းတွေကိုဒီမှာ38 special မှာထားရတယ်။ဒါရိုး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 ကြီးစံဒီမှာထိတ်မှာအာ short share တွေလို့ရအဓိကက အာဘာအတွက်လောက်လဲဆိုရွှေရင်ဒီဒီဟိုပါဗော။ဒီမွေတို့ကျွတ်တို့အဲ့လိုမျိုးဟာတွေဒီမှာခြုံနေဒီမှာတစ်ပင်တစ်ပင်နေပါတယ်ကြမှာအဲ့လိုမျိုးရှောက်တွားနေလို့ရွှေရင်ပြစ်လို့ရအောင်ဒါနဲ့လောက်ထားတာ။လူပြစ်လို့ရှင်တော့မသိဘူး။အဲ့တော့ဆိုတော့ဒီမှာအကောင်လောကဒီပါဒါကြီးအကောင်လောက38 special လေးပဲ။38 special ကြည်လေးဒါပေမဲ့ထိတ်ဖူးတွေဟာအမျိုးမျိုးထုတ်ထားတာတယ်နော်ထိတ်ဖူးတွေဟာအမျိုးမျိုးအကောင်လောက38 special လေးပဲ။ that 38 special တွေကို take pull တွေမျိုးမျိုးလောက်ထားတာเนาะ38 special ဒါပဲแม้ take pull တွေမျိုးဆိုโอเคอบอ๋บีจนอဒီနေ့တော့หลอกเนี่ยไปญาณ่าบ่าเมมะแน่เพียงจ่าลุสิยินดอไอ้ช็อตกันจีซันนี่เจ้าของเปลาะปะมาဖြစ်ပါတယ်ช็อตเกลเอาเจ้าของเปลาะปะมาဖြစ်ပါတယ်เจซุတင်มาတယ်ခင်ဗျာအေးတော့ဘုံအောင်ရမြီ